ဆာလံချံခန်းကြီးတရားနဲ့လေအငယ်တက်မှ9အိုးငါဝိညာဉ်သာရဖျားကိုကောင်းချီးပေးလောအကျွန်ုပ်ဤဖျားသခင်သာရဖျားကိုတော်ဒီအလွန်ကြီးမြတ်တော်မူ၏ဘုံတကူအာနုဘော်နှင့်တစားဆင်းတော်မူ၏အဝတ်နှင့်ခြုံတကဲ့သို့အလင်းနှင့်ကိုရော့ကိုခြုံတော်မူထသောမူကောင်းကင်ကိုမျက်နှာကျက်ကဲ့သို့ကျက်တော်မူထသောနေတော်မူရန်အထက်ကံအမြစ်ကိုရေ၌တည်တော်မူထသောမိုးတေယထာကိုစီး၍လေအတောင်တို့ဖြင့်ကြွသွားတော်မူထသောမိမိတမန်တို့ကိုလေကဲ့သို့၎င်းမိမိအစေအပါတို့ကိုမိလျံကဲ့သို့၎င်းဖြစ်စေတော်မူထသောမြေကြီးအမြစ်ကိုကာလအစဉ်မြဲမရွှေ့မလှုပ်စေခြင်းဟံတည်တော်မူသောဖျားပေသည်အငယ်6မှ9ကိုရောဒီမြေကြီးကိုအဝတ်နှင့်ဖုံးတကဲ့သို့ပင်လယ်နှင့်ဖုံးတော်မူ၍ရေတို့သည်တောင်များအပေါ်မှရပ်နေကြပါ၏တဖန်ဆုံးမတော်မူ၍သူတို့သည်ပြေးကြပါ၏မိုးချုံတော်မူတံကိုကြား၍အလင်းမြန်ပြန်သွားကြပါ၏တောင်တို့သည်တက်လျက်ကျိုင်းတို့သည်ဆင်းလျက်သူတို့ဘုခွဲခန့်တော်မူသောအရက်သို့ရောက်ကြပါ၏ရေတို့သည်ပြန်လာ၍မြေကြီးကိုမလွှမ်းမိုးစေခြင်းဟံမကြော်ရသောနေဆက်ကိုပိုင်းခြားတော်မူ၏အငယ်တစ်စင်းမှ19သာရဖျားသည်ကြိုင်များထဲသို့စမ်းရည်ကိုလွှတ်တော်မူ၍ရည်သည်တောင်တို့တွင်စီးလျက်မြေတိရိစ္ဆာန်ပေါင်းတို့အားတောက်ရသောအခွင့်ကိုပေး၏မြေရင်တို့သည်အငတ်ပြေကြ၏ထိုရည်နားမှမိုးကောင်းကင်ငှက်တို့သည်နေရာကျ၍တစ်ပင်အခက်လက်တို့တွင်ကျွေးကြော်ကြ၏အထက်ခန်းတော်တဲကတောင်များကိုရေပေးတော်မူ၏စီရင်ပြုပြင်တော်မူခြင်းအကျိုးကြောင့်မြေကြီးသည်ရောက်ရဲလျက်ရှိ၏တရိษံဖို့မြက်ပင်ကို၎င်းလူသုံးဖို့စပန်းပင်ကို၎င်းပေါက်စေတော်မူသည်ဖြင့်မြေကြီးတဲကမုန်ကိုထုတ်ဖော်တော်မူ၏စပည့်ဤသည်လည်းလူတို့ကိုရှင်လန်းစေ၏စီအားဖြင့်လည်းသူတို့မျက်နှာကိုပြောင်းစေတော်မူ၏မုန်သည်လည်းသူတို့နှလုံးကိုထောက်မှန်၏သာရဖျားဤတပင်စိုက်တော်မူသောလေပနုံအရစ်ပင်တို့သည်လည်းရောက်ရဲလျက်ရှိကြ၏ထိုအပင်တို့၌ငှက်တို့သည်အတိုက်လုတ်တတ်ကြ၏ထင်းရှူးပင်တို့၌တောငန်းတို့သည်နေရာကျက်တတ်ကြ၏မြင့်သောတောင်တို့သည်တောစိတ်များမှီခိုရာကျောက်တို့သည်ရှာဖယုံများမှီခိုရာဖြစ်ကြ၏ချင်းချက်သောအချိန်ဘူးလကိုဖန်ဆင်းတော်မူပြီနေဒီလေမိမိဝင်ရသောအချိန်ကိုတည်၏အငယ်20မှ30ကိုရောဒီမှောင်မိုက်ကိုစီရင်တော်မူ၍ညဖြစ်ပါ၏ထိုအချိန်၌ဒေါသရိစံအပေါင်းတို့သည်တွားလျက်ထွက်တက်ကြပါ၏ရှင်သည့်ပြူတို့သည်လူရဲ့ချင်းအလုံးငါဟောက်၍ဘုရားသခင်ထံမှအစာကိုရှာကြပါ၏တဖန်နေထွက်ပြန်လျင်သူတို့သည်ဆုတ်သွား၍နေမြဲတွင်တို့၌အိတ်နေကြပါ၏လူဒီလဲလှုပ်ဆောင်မှုပြုမှုခြင်းကညာဦးတိုင်အောင်ထွက်သွားပါ၏။အိုးသာရဖျားကိုရောစီပြုပြင်တော်မူသောအရာတို့သည်အလွန်များပြားပါ၏။ရှိရှိသမျှတို့ကိုပညာတော်အားဖြင့်ဖန်ဆင်းတော်မူ၏။မြေကြီးသည်ဘာနာတော်နှင့်ကြွယ်ဝပါ၏။မရေတွက်နိုင်အောင်တွားတက်သောတရိษံအဆရှိသောတရိษံအကြီးငယ်အများတို့နေရာကြီးမားကျယ်ဝန်းသောသမုတ်တရားလည်းရှိပါသေး၏ထိုအရ၌သင်္ဘောတို့သည်တွာလာကြပါ၏ထိုအရ၌ကွန်မြူးစေခြင်းကဖန်ဆင်းတော်မူသောငါးကြီးလဝိတန်သည်လည်းရှိပါ၏ထိုတို့သောတရိษံအပေါင်းတို့သည်အချိန်တန်လျင်အစာကျွေးတော်မူစေခြင်းကကိုရော့ကိုမျှော်လင့်လျက်နေကြပါ၏ကိုရော့ချထားတော်မူသည့်အတိုင်းသူတို့သည်သိမ့်อยู่ကြပါ၏လက်တော်ကိုဖွင့်တော်မူသောအခြင်းသူတို့သည်ကောင်းသောအရာနှင့်ရောက်ရဲကြပါ၏မျက်နာတော်ကိုလွှဲတော်မူလျင်သူတို့သည်ပင်ပန်းကြပါ၏သူတို့အသက်ကိုရုပ်သိမ်းတော်မူလျင်သူတို့သည်သေ၍မိမိတို့မြေမှုန့်ထဲသို့ပြန်သွားကြပါ၏တပန်းဝိညာဉ်တော်ကိုလွှတ်၍သူတို့ကိုဖန်ဆင်းတော်မူသည်ဖြင့်မြေကြီးမျက်နာကိုအသက်ပြုပြင်တော်မူ၏အငယ်31မှ35သာရဖျားဤဘုံတော်သည်နှိမ့်ဆန့်အမြဲတည်။သာရဖျားသည်မိမိအမှုတော်တို့တွင်ဝမ်းမြောက်တော်မူ၏။မြေကြီးကိုချီးရှုတော်မူ၍သူသည်တုန်လှုပ်တတ်၏။သ
တောင်တို့ကိုတို့တော်မူ၍သူတို့သည်မိကိုထွက်တတ်ကြပါ၏ငါသည်အသက်ရှင်စဉ်ဒါရုဘုရားကိုတည်ခြင်းဆိုမည်ငါဖြစ်သည့်ကာလပတ်လုံးငါ၏ဘုရားသခင်ကိုထောမနာတည်ခြင်းဆိုမည်ငါဥဒန်းကျူးခြင်းအတန်သည်နှစ်သက်တော်မူပွဲဖြစ်၍ဒါရုဘုရား၌ငါရှင်လန်းလိမ့်မည်ပြင်းမာသောသူတို့ကိုမြေကြီးမှတုတ်တင်ပယ်ရှင်း၍မတရားသောသူတို့သည်နောက်တဖန်မဖြစ်ရကြ"အိုငါဝိညာဉ်ဒါရုဘုရားကိုကောင်းချီးပေးလော။ဟာလေလုယာ။